နာပိုးတန်းစင်နဲ့အဆင့်30မှာအစိုးရဘီတာတိုင်းကအရေးကြီးဆုံးပါတိတကားကြောင်းလို့လူသိများကြတဲ့အောင်မြေဆရာမနိဇောတာယာမှာစာတင်တိုက်မှာအဆိုတော်အင်ချစ်ကတော့26နှစ်ပြည့်မွေးနေ့အလှူဖြစ်နေကြာစံကျော်နဲ့အချိုရီစတူဒီတာကျွေးမွေးလှူဒန်းခဲ့ပါတယ်။အဆိုတော်အင်ချစ်ရဲ့မွေးနေ့အလှူပွဲကိုတော့အမှုပညာရှင်တွေလည်းလာရောက်ခဲ့ကြသလိုတိုင်တာယာမြို့နယ်မှာနေတဲ့ပရိသတ်တွေကပါလာရောက်ခဲ့ပြီးမွေးနေ့ရှင်အင်ချစ်ကတချင်းနေနဲ့တီးဆူဖျော်ဖြေခဲ့ပါတယ်။နေ့စဉ်တိုင်းမွေးနေ့ကိုအလှူတန်းမျိုးမျိုးလုပ်ပြီးဖြတ်သန်းလိရှိတဲ့အဆိုတော်အင်ချစ်ဟာဒီနေ့မွေးနေ့ကိုလည်းအရန်ပျော်တယ်လို့ဆိုပါတယ်။ဟုတ်ဒီနေ့ဆိုလို့ရှိရင်အရန်လည်းပျော်ပါတယ်။အင်ချစ်အများကြီးပဲပေါ့နော်ခေါင်းကြီးကျောင်းမှာမထင်မဖန်းတဲ့တချင်းတွေလည်းဆိုပြရတယ်။လူတွေကပေါ့နော်လာတဲ့ကလေးတွေကတော့လည်းတချင်းဆိုပြပါဆိုတော့ခေါင်းကြီးကျောင်းမှာပြိမဲ့လဲအားလုံးဖျော်ဖြေခြင်းနဲ့ဆန္ဒလေးပြောစီခြင်းနဲ့ဆန္ဒလေးနဲ့တချင်းလေးလေးနဲ့လည်းဖျော်ဖြေခဲ့ရတယ်။အရန်လည်းပျော်ပါတယ်။အားလုံးဒီလိုမွေးနေ့ကိုအတိတ်ပဲရှိရှိလေးဖြတ်သန်းကျင်တာပါဖြတ်သန်းဝင်လည်းရပါတယ်အင်ချစ်။ဒီနေ့ဆိုလို့ရှိရင်လက်ဆောင်လေးအများကြီးရပါတယ်ခင်ဗျာ။ဆိုလို့ရှိရင်ဒီစက်ကျိုးလေးဆိုလို့ရှိရင်လည်းအင်ချစ်မမေကြီးကလက်ဆောင်ပေးပါရဲ့အမျိုးပေါ့နော်။အယုတ်ကြီးတွေလည်းရရဲ၊ကိမုတ်တွေလည်းရရဲအဲ့ဒါလည်းအရန်ရန်ပျော်ပါရဲ။ဖုံဖုံကြီးကလည်းလက်ဆောင်လေးပေးတယ်အင်ချစ်ရဲ့မွေးနေ့အလှပွဲမှာတော့မွေးနေ့ကိတ်လည်းခွဲခဲ့ပါသေးတယ်အင်ချစ်ရဲ့မွေးနေ့ပွဲမှာတချင်းနဲ့လက်တီဆူပေးခဲ့သလိုမှတ်တမ်းတပ်ပုံတွေလည်းရိုက်ကူးပေးခဲ့တဲ့အဆိုတော်မူမူကတော့အင်ချစ်အတွက်အခုလိုပဲစုမုံကောင်းတောင်းပေးခဲ့ပါတယ်အင်ချစ်ရဲ့26နှစ်ပြည့်မွေးနေ့မှာအစယူပေါ့နော်နှစ်ပေါင်းများစွာပျော်ရွှင်တဲ့မိသားစုနဲ့ပျော်ရွှင်သောနေ့ရက်တွေကိုပိုင်ဆိုင်နိုင်ပါစေပေါ့နော်သူနဲ့ကလည်းဆိုတော့ငငယ်တုန်းကလည်းသူကြောင့်တိကျရတာပေါ့နော်တချို့သူနဲ့တော့ကရောက်ခဲ့တဲ့နေ့တွေရှိရဲအဲ့ဒါတွေဒီနေ့ကစပြီးတော့နောက်အသက်ရှင်နေတဲ့ရွေ့ဒီတော့ကတွေခက်ပြီးမကြုံပါစေနဲ့လို့ဆုတောင်းပေးပါရဲလို့အင်ချစ်ဟာမြန်မာပြည်မှာလူကြိုက်များတဲ့လူငယ်အစိုးရတယောက်ဖြစ်သလိုမကြခင်ကအင်ချစ်ဟုခေါ်သည်ဆိုတဲ့အယ်ဘမ်ကိုထွက်ရှိထားတာလည်းဖြစ်ပါတယ်